2015ကျောင်းသားတပိတ်မှာဦးဆောင်သူတဦးအဖြစ်ပါဝင်ခဲ့တဲ့ဘာဂတကျောင်းသားဟောင်းကိုဂျိမ်းစ်ကကိုလင်းထန်နိုင်ကဇန်နဝါရီလ26ရက်နေ့မှာအင်းစိန်ထောင်ကနေပြီးတော့ပြန်လည်လွတ်မြောက်လာပါတယ်။ကိုလင်းထန်နိုင်ကိုကြော်တရားမြို့နယ်တရားရုံးက2020ပြည့်နှစ်ဩဂတ်လ26ရက်နေ့မှာထောင်ဒဏ်6လချမှတ်ခဲ့ရကနေထောင်ချုပ်ရဲ့စိတ်လို့ပြန်လည်ပြီးတော့လွတ်မြောက်လာတာလည်းဖြစ်ပါတယ်။2015ကျောင်းသားတပိတ်မှာဦးဆောင်ပါဝင်ခဲ့တဲ့ကိုလင်းထန်နိုင်အပါအဝင်ကျောင်းသားခေါင်းဆောင်တွေကို2015ခုနှစ်မတ်လမှာဦးသိန်းစိန်အစိုးရကပုံမှန်များစွာနဲ့ဖမ်းဆီးပြီးတော့တရားစွဲဆိုခဲ့တာပါ။2016ခုနှစ်အစိုးရတက်လက်ထက်မှာအမှုတွေကိုရုတ်သိမ်းပေးခဲ့ပေမဲ့ကိုလင်းထန်နိုင်ကိုတရားစွဲဆိုထားတဲ့အမှုတမှုဖြစ်တဲ့ပုံမှန်468ကိုလွှဲမှုကြီးကြပ်ရေးနဲ့အလို့သမားဝန်ကြီးဌာနကရုတ်သိမ်းပေးခဲ့ခြင်းမရှိဘဲနဲ့၄နှစ်ကျော်ကြာတရားရင်ဆိုင်ခဲ့ရပြီးတော့ထောင်ဒဏ်ချမှတ်ခံခဲ့ရတာဖြစ်ပါတယ်ရှင်။